ရင်တိုင်းမှုဖြစ်ပွားပြီးနောက်ရက်တန့်ထားတဲ့ရင်တစည်းရဲ့ကားနောက်ဖုံးအတွင်းကနေနေကြားဆောင်တပ်ပူကြီးနဲ့စနီးဖြစ်သူရဲ့အလောင်းကိုတွေ့ရှိခဲ့မှုနဲ့ပတ်သက်ပြီးလူငယ်တအုပ်ကိုဖမ်းဆီးရမိထားပြီးဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးရမိထားသူကတော့အုတ်တွင်းမြို့နယ်မှာနေထိုင်တဲ့အသက် 19နှစ်အရွယ်လာမိုးထက်ဆိုသူဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ19ရက်နေ့ကမေထီလာမြို့ရတနာမောင်ရက်ကွက်ဆွေးယုံကိအင်းကြီးရန်ကုန်မန္တလေးလမ်းဟောင်းမိုင်တိုင်း 339 ခုနမိုင်အနီးမှာလမ်းမပေးအုပ်ခုံကိုကျဲတစိပ်ပါတဲ့ကားတစ်စီးကတိုင်းမီရက်တန့်ထားခဲ့ရတဲ့ဆိုတဲ့သတင်းအရမြို့မရဲစခန်းကတောင်းဝင်ရှိသူတွေကတပ်တည်တွေနဲ့အတူတွားရောက်စစ်ဆေးခဲ့ရာနစ်ဆန်းဖူကားရှင်ကိုတွေ့ရှိခဲ့ပြီးရမောင်းကိုမတွေ့ရှိခဲ့တဲ့အတွက်စစ်ဆေးခဲ့တာဖြစ်ပါတယ်။ဒီလိုစစ်ဆေးရမှာအမှတ် 1 တနေကရင်ပြည်နယ်နယ်ခြားသောတမညာတပ်ပိုင်ရင်လို့ရေးသားထားတဲ့တပ်တွေကလက်မှတ်တစ်ခုအမှတ် 1တနေတစိပ်တစ်ခုနှစ်ထောင်ဆယ့်ရှစ်ခုနှစ်ဘင်းကွန်ကောက်ခံပြီးအဝိုင်းတစ်ခုလိုကိုတွေ့ခဲ့ရပြီးကားတော့ဖွင့်ပြရတဲ့အတွက်နီးစပ်ရာကားဝက်ရှော့ကိုတုံးပို့ခဲ့ကြတယ်လို့သိရပါတယ်။ အိမ်နောက်မေထီလာမြို့မှာရဲစခန်းတာဝန်ရှိသူတွေကတပ်ဆိုင်ရာကိုဆက်သွယ်စုံစမ်းနေစဉ်ကားဝက်ရှော့ပိုင်ရှင်ကအဲ့ဒီကားအတွင်းကနေအပုတ်နဲ့တွေရရှိရလို့သတင်းပေးပို့ခဲ့တဲ့အတွက်နိုဝင်ဘာလ18ရက်နေ့နနက်7:00နာရီခန့်မှာမေထီလာမြို့နယ်ရဲတပ်ဖွဲ့မှရဲမှူးမျိုးညွန့်ထုံးတဲ့အဖွဲ့ဟာတပ်တွေနဲ့အတူတွားရောက်စစ်ဆေးခဲ့ရာကားနောက်ဖုံးအတွင်းကနေ ဦးကောင်ပခုံးနဲ့လေပင်တို့မှာပြက်ရှထိုးသွင်းတရားတွေနဲ့တည်ဆုံနေတဲ့အသက်30ခန့်ရှိတဲ့အမျိုးသားအလောင်းတလောင်းနဲ့အသက်30ခန့်ရှိတဲ့အမျိုးသမီးအလောင်းတလောင်းတို့ကိုတွေ့ရှိခဲ့တာဖြစ်ပါတယ်။တည်ဆုံသူအမျိုးသားဟာကရင်ပြည်နယ်နယ်ခြားဆောင်တပ်များ BGF အမှတ် 1တပ်နယ်ကဘိုးကြီးဆိုင်းစိုးအောင်ဆိုသူဖြစ်ပြီးစီးပွားရေးတာဝန်ခံအဖြစ်မန္တလေးမြို့မဟာမြိုင်တပ်မှနေထိုင်သူတဦးဖြစ်ကအမျိုးသမီးကတော့ပျော်ဝယ်မြို့နယ်ချောင်းကောက်ကျွရွာမှနေထိုင်တဲ့မလင်းလင်းဖြစ်တယ်လို့သိရပါတယ်။ အဲ့ဒီနောက်မှာတော့စုံစမ်းဖို့ထုံးမှုတွေအရကျူးလွန်ရမှာပါဝင်ခဲ့သူဆိုသူလူငယ်တအုပ်ကိုအုတ်တွင်းမြို့မှာနိုဝင်ဘာလ21ရက်နေ့ကဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးမေထီလာမြို့နယ်ရဲတပ်ဖွဲ့တာဝန်ရှိသူတအုပ်ကစစ်ဆေးဆဲဖြစ်တဲ့အတွက်ဘာမှတရားပြောလို့မရသေးပေမယ့်မနေ့ကလူတယောက်ကိုဖမ်းမိလာပြီးအဲ့ဒီအမှုအတွက်မန္တလေးကိုလွှဲမှာဖြ
မှုစစ်အဖြစ်တာဝန်ယူပြီးပါ481မြန်ဆောင်2019ရာသတိပုံမှ302နဲ့အမှုဖွင့်စစ်ဆေးဆောင်ရွက်လျက်ရှိရလို့သိရပါဗျ။